ကိုဒီကိစ္စမှာလဲဝယ်လို့သူတိရညွတ်ရဆန္ဒအရသူရဲ့အကိုကြီးဖြစ်သူဥပညွတ်ရသားမောင်တက်ညွတ်အတွက်ရတဲ့ရတတ်ဖြစ်ငွေကိစ္စကိုခွဲပြီးတော့ငါတို့ပြရမှာဘာဖြစ်လို့လဲဆိုရင်ငါတို့နေကဆွေတကင်းမျိုးပကင်းဆိုတော့ငါမှာတာဝန်ရှိတယ်ကွာတဲ့မှာငါဆွေကောင်ကယူတာဖြောက်မှတ်မှုအမြင်လက်ကင်ထားတယ်ကွာမှတ်ထားတယ်လေအဲ့ဒါတွေကဟိုးရှင်းဖို့တင်မှာကြံလေခဲ့ပါပြီဒီမှာတဲ
နော်ဥပညောဆိုတာလေသူ့မိဘတွေသဘောမတူတဲ့သူနဲ့ယူလို့သူ့ကိုသူ့မိဘတွေအမွေဖြတ်ထားတာအဲ့တော့သူ့သားတက်ညောပါလေဘာအမွေဝုံးမှခံစားပိုင်ခွင့်မရှိဘူးဟုတ်တယ်မလားတရားသူကြီးမင်းအော်မမင်းရောလည်းငါ့ကိုပြန်လာပြီးငေါ့တော့တော့လှုပ်နေသေးတယ်ငါသိတယ်အဲ့ဒါကသူ့အဖေမိဘကသူ့ကိုဖြတ်ထားတဲ့အမွေအခုဟာတီတီညောနေပြီးတော့တက်ညုံကိုပေးခြင်းတဲ့ကိစ္စပေးပိုင်ခွင့်ရှိတယ်ကွာမှတ်ထားမှတ်ထားနော်ဒီမှာငါတို့တရားသူကြီးတွေဆိုတာက trademark ကိုကြည့်ထားလိုက်နော်ချိန်ဝင်လေးမှာရှာမထွက်တဲ့ဥစ္စာဟာအဲ့တမာရီကိုပြရတာအဲ့ဒါငါတို့ trademark ပဲကွာမှတ်ထားဒယ်ရီချိန်ဝင်ရအစရေရှာမမပါလားအဲ့ဒါဒယ်ရီမသိဘူးလားရှာမပါမှတော့အချိန်ဝင်ဘလို့လို့ရှာထွက်မှာတော့ဒယ်ရီရဲ့ဒီမှာမင်းကားကိုဆော်ကားရဆော်ကားနော်ငါရဲ့ဥပဒေနဲ့ပတ်သက်တဲ့အကြောင်းအရာမင်းမဆော်ကားနဲ့ဥပဒေဆိုတာကမတိုင်းမူက3နှစ်မရမ်းရယူရင်9နှစ်လေဒီစမမင်းအရမ်းပါပြည့်ရှင်လားဟာမရင်းကြည့်မှာဘောမရင်းကြည့်မှာတော့မရင်းကြည့်လို့ရှိရင်3နှစ်လေနှစ်ခါကြည့်မှာ6နှစ်တစ်နှစ်တော့ပိုရသေးရလေမပြောမင်းယူတူတူကြောင့်တော့ငါဘာလာပြောနေတာလဲဒီမှာဖြစ်ပေါ်ဆိုတယ်ကောဘယ်သူတရားပြက်ပြက်ငါမပြက်ဘူးကွာငါကတရားသူကြီးမတရားသူကြီးမဟုတ်ဘူးနားလေလားအဲ့ဒါဆိုလေတရားသဖြင့်ကိုသားလေးကိုမိုးပေးရတယ်အေးမလေးငါလည်းမင်းတို့သွားပြီးဆက်ဆော့ပြီးငွေစားထားပြီးတော့လေမိဘလူကတရားရှိတဲ့အတိုင်းငါပေးရတယ်ဟုတ်လားတရားနဲ့ဟုတ်တရားကတော်ပြီးဘောကပေးရတယ်တရားလည်းအနှံ့ရတော့ဒီမိသိမ့်ဆိုဘူးဟုတ်ပါတရားအဲ့ဒါကြောင့်လို့ချစ်ဖို့ကောင်းတယ်အာဝါပဲမဲအာဟဲ့ကဟဲ့ကဟဲ့တော့ကြားချင်းချင်းလာလို့မင်းတို့မနဲ့ကွာညိုရကောင်းတော့ကပါလာပါကွာဟုတ်ဟာဝင်ပြီမလို့တော့မဘယ်တော့ရောက်တော့မင်းဆက်ပြီးတော့နည်းနည်းနှစ်ပါးပေါ်လာတယ်ဘာဖြစ်လို့ဘာတော်ရရဲ့ဘာကြီးကြောက်လို့ရရဲ့ဒေါ်လေးရကြောက်ရပြီးဘာပျောက်ပြေးပြီးအိမ်မှာယူရတယ်ပြူစားရတယ်မရှိဘူးလားမရှိတော့ဘူးထွက်တော့ပြောင်းပြီဟေးဘာမှမကြံတော့ဘူးလေအဲ့ဒါလေအကောင်ကနစ်လက်ချက်လေငါအမွေရထားတဲ့အိမ်လေးချက်နေလဲနစ်ကြောက်ပေါသွားပြီလေခုကမှဒီရှိမှုမဲ့စုလေးလို့တော့ပါလေနစ်ကိုကြောက်လို့လို့ကိုနဲ့မကွာထားထားရတယ်သိရလားဟင်တက်ညောနစ်တယ်မငယ်တော့ဘူးနော်နစ်ဘယ်အသက်အရွယ်ကြမှာအတိတရားရပြီးလိမ့်မှာမှာဟမ်ဟဲ့ဟာမင်းအောင်ဖြစ်လေအတော်လေးတို့လည်းဘာဖြစ်တာလဲဟဲ့အိုးဖုန်းလာလားဟဲ့ဖုန်းလာလားဟင်မင်းကိုကြောက်လို့လေငါဆိုင်းတဲ့လို့ဒီဘာပြဲလောက်ထားတာဟောငါရှာနေတော့ဖုန်းဖြစ်ခဲ့ဟယ်လိုဟုတ်ပါတယ်ကျမနီလာညွန့်မှာဟုတ်တယ်လေကျမအကိုဥပညုံရဲ့သားမောင်တက်ညုံကျမထိမ့်သိမ်းဆောက်ရှောက်ထားတာပါ။ဩကျမကိုဥပညုံကသူ့ရဲ့ချစ်ဒုက္ခနဲ့သူတည်သွားပြီလေ။မောင်တက်ညုံရဲ့အမေကလည်းဆုံးသွားပြီလေ။ဟင်ကျမမမောင်တက်ညုံအမွေပေးမလို့ဟုတ်ပါပြီအမွေကဘယ်တော့တောင်များလို့လဲ3,500
65 ပြားလားရှင်တေးတေးတောက်တော့500 60ဟမ်ဟာဘာလဲတို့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 လေးပါမလဲအတော်လေးတို့လေးတောက်အောင်တော်လေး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 ဟာတော်လေးတော့လည်းမပြောပါဘူးတော်လေးတော်လေးတော်လေးတော့လည်းမပြောပါဘူးဗျာတော်လေးရတယ်ဗျာဟာတို့ရပါဦးဗျာတော်လေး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 မောင်ခေဘူးပြောမှာလေလေဝဲဆိုမိတယောက်ပဲရှိတာပေါ့သူအားကိုးတယ်နော်အားကိုးသမှာအားကိုးသမှာကိုရချူးရွာချူးတဲ့ဆွတ်ဆတ်တမဆောင်ရွက်ပါအဲဒါနဲ့မိငွေတွေရောမလီဒီခေတ်ကငွေတွေအလေးခံပြီးတော့တည်သွားကြမလို့တော့ဘူးနော်မျိုးဟာစိတ်ချယုံကြည်ရတဲ့တငယ်ချင်းတယောက်စီကိုဘန်းနေထွေးပြီးလိုက်တယ်အဲစိတ်ကြိုက်ထော်လာကြည့်တွေ့ရတယ်ဘန်းငွေထုတ်ပြီးတခါလေးဝဲခဲ့ပြီဒါကြောင့်မို့လဲမင်းတို့လေတရွာလုံးကနေပြီးတော့မောင်ခေဘူးမောင်ခေဘူးတဲ့အားကိုးနေကြတာဒါနဲ့မင်းဗာမရမှားခဲ့ရင်လေးလို့ပါအော်ဆောက်လက်ဆကြောင်းလေးပြီးသွားရင်ကျွန်တော်ရည်စူးပြီးရည်သက်ချမြောက်ဝေပေးပါလို့အာဘာလို့ချောပြောနေရလဲဗျာကျွန်တော်မြို့တက်တာဗျာတမလုံးသွားတာမဟုတ်လားစိတ်ပူလို့ပါဘာအော်ကျွန်တော်စိတ်ပူလာတာဟုတ်ပါဘူးဝေးနေအော်အကောင်းမလို့နားထောင်ရကဲပြေးပါရအောင်သွားပြီးသွားပြီးစိတ်ချဘာမှစိတ်မဝင်ဘူးလေကနေတော့လည်းအိမ်ထဲခြံအောင်ကြောင်းပြီးတော့ကြောင်းသွားပြီ။ဒါမဖြစ်နဲ့တာဗျာ။ကျွန်တော်နဲ့ဆက်သွယ်ရတာကအိမ်ထဲခြံရောင်းနေမပြောပါဘူး။လုံခဲ့တဲ့တစ်ပတ်ကမှကျွန်တော်ဖုန်းဆက်သွယ်ရတာဗျာ
တညွန့်အကြောင်းမင်းပြောက်တည်လို့ဘာဖြစ်လို့တညွန့်နဲ့မင်းနဲ့ပါတော့ဘာဖြစ်လို့တညွန့်ကနှလုံးသမားနှလုံးရှုံးလို့အိမ်နဲ့ခြံနဲ့ထိုးအပ်တာအဲ့ချောင်းတော့လာခဲ့တဲ့နေ့ပေါ်မှာသူ့တော်ဆိုမျက်ရည်နဲ့မျက်ခေါက်ဟာဒုက္ခပါလေဟိုအဲ့ဆိုသူတို့ဘယ်လိုများပြောင်းသွားကြလဲဘယ်ဒီနေပေါ့ဟာဟုတ်လေကျွန်တော်ဖုန်းလေးတစ်ခါလိုပြေးဆက်ပါလားဟာရေပေါ့ရမယ်မန္တလေးရမယ်ဖုန်းရမယ်ဒီမှာမင်းကြိုက်တဲ့ဖုန်းနာချက်ဟာပေါ်လာတယ်ဖုန်းတွေဒါတယ်ဒီနော်ဒါအော်ဒီတူဒါ MPD ကြိုက်တာဥပုံစံဘယ်ဖုန်းကဟိုဆက်တွေ့တယ်လဲအာလိုင်းရီကတော့အတူတူပဲကွာပြောင်းလိုက်ပေါ်လိုက်ပဲဟာတော့ဩအစီအမီးရဲ့ဖုန်းနဲ့တုံတောက်တယ်ဟာအေးဖုန်းနံပါတ်ပြအဲ195 193 93 ဟာဖုန်းပိတ်တာတယ်ကွာဟာဟာဒုက္ခပါကွာအစ်ကျွန်တော်ဘယ်မှာစုံစမ်းရနိုင်မလဲ။မင်းစုံစမ်းမယ်ဆိုအကောင်းဆုံးနေရာဘယ်နေရာလဲ။ရေစကန်မှာ။ဒါ။ရေစကန်မှာတော့တော်တော်လေးနောက်မှာကျန်ပါလေဆက်တဲ့တော့မှ全部不用进吧你看我们这里有没有在下面呢别标多的船来不标别要你的船来不低风塞到的风背他的你看我们这里呢那不啊当兵嘛这里随便在那里去吧ဒီကမှာလည်းဘယ်တော့ရှင်းတော့မှာ1000လောက်ကုန်တာ1000လောက်ကြာဘာတော့မှာလဲဟာ
不不了关，我表达对吗？好瓜，哎，不不不，对吗？都弄俺的，瞧咱俺的啊，我。哎哎，没的，没压的。我压嘛。哦，我压的。哎，我老没压的了，我俺哎没的压的，就俺对的。我你要玩高楼的，闹太危险。你不晓得，高楼把我来那个的呀？你是来的红。没没的压的了。没压的嘛，我嘛。陪着压嘛。啊，都牛来压嘛。哈，没多的瓜，啊，没压没给着，剩下的像 A 零零的，我多牛来把它压。啊，我不的。他都爱的啊，我木的啊，得力没的啊，我操嘛，得力没的。不不不不，这个瓜，我这样包的嘛，没掏毛面子下没，出来加了一下，哈哈，那龙的汗在你屁股得力没完了。啊，马路，啊，俺都努了嘞，姐，俺少年了个瓜，努了嘛，第一亩地下的，俺吃点肉也嘛。哦，这个等下去，俺都努了嘞，姐，你没看到你少给我，我等下去。哦。哎呦，俺不，原拖拉机没得那路没，俺不留皮啊嘛的。哦，谁家拖拉机的没啊？你都家里啊嘛，都不要我的。有不啦？我有不啦？我俺说嘞，没原来俺在做看那里皮啊，比你高我。没起码你在心里没你一天啥也到位，俺单位一万不管，那干净了。你高我，俺把那橘子烂不洗了，原来电都没皮不，不上来的表嘛不洗了。没弄，不搞别的活。哎呀，俺倒霉嘛的瓜，俺都这里来了的，就跟那里扫，我得看见了。没嘞，别买来这种稀里哗的出来，喏，天嘛，俺一来一年的不收一季的，等下，喏，等下，喏。哈哈哈哈哈哈！把你的瓜，我不能被你烂了。哪里来的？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 没有嘛，不要担心。马六嘛，俺见伢了。啊，见，那我不要话，我他妈一出了。我可能就没做吧，你说。俺就说看他哪趟嘛。好嘞。对，对毛面大了，俺没有。七千两银，俺都拉条，也有半山木困呀。俺好不见伢。不留钱。有呢，对伢都是五七包，俺有拿零。都拿路线，俺到呢对没光。爱心家路线，俺到啊，俺哈。都都等用批发来都偷干没来着呢，爱没人家的。啊，没有，我叫着了不？没着，我谁有嘛的？哎哩，对哩哩哩，哎哩，不留下嘛的。啊，俺那叫俺见伢就表达不管。不留下呢？哎。啊！哈，不留来。哎，老我不留来，老我心情不舒服，老不留来。莫对俺叫，老委屈我，我第一天话我，莫哎第一妈妈打卡来话我。这卡了嘛？没奖了，到哪一边了？好，不漏来，我哎呀，不漏来，这得弄啥了？没关系，没啊，不漏来，不漏来，我不漏来，我漏过，我等个钱，不漏来，我我没漏过，我没有，不漏算算，喏，俺身体没表来来，不漏来，没这个不漏，不漏，不漏呢？不漏我，那没漏来你的，你的，压来的，那咋没修的？俺不漏压的，啊，没没漏，不是漏钱嘞，没拖拉机给啥？俺都努力的没上来，哈，上没上没，嘿嘿。啊，都大门这个人啊，谁也不想让我过来的，我，他都话对不了，今天不搞了，没有，没过来表了，哎，叫你爸爸吧，我，哦，俺不咋个表么穿了我这个的啊，谁也不过来了，他都话今天不搞了，我过来，啊，我这里没了，这里偏下去嘛，压嘛，这个路都这里偏没了，我这里这个的，啊，咱把手拿着这个人啊，他出宝。那叫我提前回去带的，不然被俺逮你了我。咱们俺了给他们修，不然俺了掉的。他搞出来，说逮不住，逮不住，等你。过不上过，东飘你来搞死了，给他们修吧。没有没有。
ชัวร์นี่งารู้ปุ๊บเลยเดี๋ยวโทรลาจีกูไม่ประสานเลยป่าตัวเลยนี่ว่ะอ๋อไอ้อะไรงาเปล่าล่ะวะกว่าไม่ได้ใต้ปุ๊บลงงาเปล่าล่ะวะเมียอ่ะอ้ายเนี่ยอ้ายเนี่ยเนาะยันเนี่ยยัวเนี่ยพุ่งนี่เนี่ยมาไล่เดี๋ยวโทรลาจีเนี่ยเนาะเดี๋ยวเมียเอาเชยเจ้านี่ล่ะเชยเจ้านี่ล่ะเชยเจ้าเราบ่มองกว่าอ่ะพี่มาไม่เสี่ยวงาเปล่าเปล่าเลยอ่ะวะนี่มาตานาไปอยู่ตัวเลยนี่มาไต่ปุ๊บนี่เอา เจ้าเนี่ยจวนเนี่ยตายเนี่ยเอาไว้เนี่ยพูดยีเนี่ยเวทไทยเนี่ยทุกคนเนี่ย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 เนี่
ငါပဲရောင်းလိုက်လိုက်ပြောင်းလိုက်လိုက်ရဲ့လို့ပြီးတော့လေဒီဥပဒေပြုတ်မှုတွေပါလေဆိုလို့ရှိရင်အကိုကြီးကအမှန်တမ္မတမတ်နဲ့
Sama pilih ni ya, mana kita nak main jigger apa? Nak main jigger apa? Okay, okay. Eh, aku lari ke sana le, dia mountain ni ye, hari bawah ni, muat apa si? Sainé pok, no? Muat apa si? Sainé, hari tiri ni ye, tak kudi dah temi, tawen tiri. Hari ya mountain ni ye, mountain mana tawen ni kuat le, tawen tiri ni tawen biji ya. อู้ๆๆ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 ๆ
อ๋อล่ะอ๋อมองซิบ่เลยเนี่ยตะนี่มันตรุเยอยู่อุบาญูสอ๋ออุบาญูสุรากาอุบาญูสุรากาตรุไอ้กูจี้บ่อ๋อตรุไอ้กูจี้ไอ้กูจี้อ๋อแล้วมองตะญูสุรากาบ่มองตะญูสุรากาตู่บ่วะโดดมาจะตรุกูเล่นน่ะเว้ยกูก็เราก็ไม่ติดหรอกล่ะเนเนลีกูอะแต่ยาไปซอรี่มาตาเนเนลีเนี่ยชวนยืนน่ะมาตาลีเนี่ยมาเนี่ยมองตะญูที่อะไรโอเคเอ้ยนี่ด้วยกาแฟกาแฟตะละ เอ้ยดิด้วยกาแฟตะละกาแฟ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 กาแ
မဟုတ်ရင်တော့အဲ့ဒါတော့ကပေးတယ်လက်ကြီးတွေပါတယ်ကြားတယ်နားမလည်တော့ဘူးအဲ့ကြောင့်ခင်ကလေးတွေပြောပြောနေရတာဒီကောင်လေးလက်ဒီတိုင်းပဲဟုတ်ကဲ့အသက်အရွယ်တွေကလည်းနည်းနည်းကွာပုံပြီလေဒါနဲ့ဟိုအသက်အရွယ်ဆိုလို့ပေါ့နော်ဟိုရိုင်းနေလို့တော့မထင်ပါနဲ့နော်ထင်ပါဘူးထင်ပါဘူးဘယ်လိုကောင်းလဲဒီကညီမလေးရဲ့အသက်ကဘယ်လိုများရှိလဲဟောဟို60ပြည့်ဖို့20လောက်လိုပါသေးတယ်ဘယ်လိုလွယ်ပေးဖို့ဆိုတော့မဖြစ်နိုင်လေတဲ့တဲ့ရဲ့နည်းနည်းပါးပါးစီစစ်အောင်လေလူโซတခိုးလူလိန်လူကားအောင်ဆိုတာ
จูบาร์ดังบุบบูเดเดเย่มาตัวมันก้องเลยเดเดเย่โอ้ใจไม่สกัดเลยนี่เนี่ยซีนี่มาขวาแต่เพื่อนก็เล่าอันนั้นบุก้องโอ้เดมาพี่เบียร์ยินดีที่อาดูดีบ้างเนาะอ่ะมึงก้องมีอะไรสักสิสิลากันละลูกชีเลยจันเนี่ยแต่ยังคันนับบ้าบ้าเดียกันเลยมาฮกชูรากูพี่เบียร์ตัวบ้าเลยน่าเลยบ้างว่าแล้วก็จ้วงตันเนี่ยว่าเมียเฮ้ยมาตัวซีนี่น่ะมาตัวชื่อนี่ป่ะมาตัวชื่อนี่ดูๆว่าเว้ยใช่ป่ะมาตัวชื่อนี่ไม่ตีตัวซี้ตะมาสว่าชื่อเลยนี่ปัญญาชื่อตริผิดแค่เนี่ยตริไม่มูกูไม่เห็นเนี่ยตริมูกูดิไม่กูอยู่บ่เห็นเนี่ยเนี่ยตอๆๆบ่ดีกว่าตอยี้มีอ่ะเนี่ยแต่คราวเดียวแต่ละชื่อแต่ละคราวมาเว้ยเออลวยกูมาซุโลပြောတာပါฮะนินาเสียชื่อโลชื่อฉันต้องญีมาเลยเว้ยนินามาเลยเดเดเยนินาแม้อำมาวะเนี่ยแน่ดาหมอกูเดเดเยเตชาเลยเมซ่ามาอ๋อเฮ้ยเฮ้ยงาตามีตะแต่ลุล้วยล่ะมะจ๊ะดีตะคาเรามีตะแต่เสร็จมั้ยยาบิอ๋อไม่รู้ดิไม่หมั่นดิไม่อยู่ทอกขันนะไม่อยู่ทอกขันนะโอ้เดี๋ยวญาติมาอีนี่ล่ะจ้ะเฮ้ยโอ้เดี๋ยวญาติมาอีเนี่ยอกูรู้สุดาก็อกูมาติจ๋าล่ะสุดาบาบาติล่ะดิอ๋อรู้ดิติดิใส่ๆอกูมาซะตุ๋ยอ่ะสุดาပြီးတော့လေဒီကလေးတွေလေဟိုမှာသူတို့တွေ့ကြဆုံညအောင်ပြီးတော့ညီမကြီးနဲ့ကိုကြီးတို့နေရလေဟလာဒီထက်ပို့ပြီးတော့ရင်းနှီးအောင်ပို့ပြီးတော့နှွေးထွေးအောင်ပို့ပြီးချစ်ခင်အောင်ဆိုပြီးတော့ဟိုဦးကြီးတွေလက်ခံပါလားဘာဆန်းလို့လဲလက်မှာကသူတို့မဟုတ်ဘူးလားသူတို့မောင်နှမကြီးတို့မဟုတ်ဘူးလားအော်ဟုတ်ပြီသူတို့မောင်နှမကြီးလည်းတွေ့တာတွေ့တာပေါ့ဒါမှမဟုတ်အခုကဆွေရည်မျိုးတွေတောင်းကျေပြန်လာပြီဆိုတော့တခြားရှင်ရင်းတောင်ကြီးတွေအကြောင်းတွေလည်းဆွေးနွေးရအောင်ပြီးတော့လေဒီဥစ္စာတစ်ရက်တည်းနဲ့ဆွေးနွေးရအောင်ပေါ့တာအကြာကြီးဆွေးနွေးအောင်ပါဆိုတော့ဒီကညီမတို့လိုက်လာပါဟိုးဖြစ်မှာကိုကြီးတို့ရေအချိုင်းဆွေးနွေးရမယ်အချိုင်းဆွေးနွေးရမှာပေါ့ဟဲ့ကောင်นี่เบลดีเลยสุเตยมามาตะคาเลยตะคามาตะนายดิสุบ้าๆๆรู้เหรอเอ๊ะอ๋อคือเหมียวนี่สุเนี่ยเนี่ยตะนายเล่าสกาပြောได้หิงเนี่ยอกโลตะโบบ่มีตีซ้อมมาบ่าเด้เอ้อล่ะပြောด่าโอ้กะลีกะลีเนี่ยน้ําเลยเลยပြောด่าบ่แม้ตะนายเนี่ยไหนเนี่ยไม่ได้อ่ะโอ้ตะนายเนี่ยได้ปี้แห่เนี่ยไปหาอูเก๋มาดิอุ๊ยนูน่ะตะคาเล่าเสร็จแล้วเนาะอ๋ออวิสะตะโซเลยสิเนี่ยเอ๊ะအော်အဝစားလေဟိုရှော်ပြီးတော့6တာဒီစုံမကျန်တာတွေအခုရှော်တာလို့နောက်မှအေးစစ်လိုက်ခဲ့တော့မယ်ကဲဒါဆိုလေဒီလိုလို့မနေ့ကံကြလို့ရှိရင်10နာရီပတ်ဝန်းကျင်တော့ပြီအခုကြီးတို့လာခေါ်မယ်ဟဲ့လားနော်အစနေ့လာလောက်ထားပြီတော့ဟဲ့လားဟုတ်ကဲ့အေးအေးဟုတ်ပြီဟုတ်ပြီလိုင်းပြီးတာပဲလိုင်းပြီးတာကဲမနေ့ကျေဟိုအင်္ဂါရုပ်ခွင့်ပြုပါဟုတ်ကဲ့နော်ကဲဒီလားဟုတ်အခုပြန်မယ်နော်ဟုတ်ကဲ့နော်ဆက်လိုက်ပါဆက်ချပါဟုတ်မင်းပြောတာတနားရည်နဲ့ပြီးမယ်ဆိုပေါ့အခုကြည့်ဦးမင်းမသိဘူးကွာလက်တော်လေးပြီးနေဟိုကောင်ရှောက်ပြောနေဟောဒီမကြီးဟဲ့ဟဲ့အာအိုးဟိုကွေးဒီမှာမနော် sorry sorry မြန်မာလေးကြမ်းနေရလို့လာယူတာသွားပြီနော်သူမကောက်ပြီးတော့သူတော့မင်းလေးဟိုကောင်ရှောက်ပြီးနေကိုယ်ကြီးကလည်းတော့ဒါလည်းလည်းလာပြီဟဲ့လားမိတ်ဆက်ပြရအောင်မေဟိုလာကတုံဝင်တီတီတဲ့အင်းခင်ဗျတီတီညွရဲ့တပီးပေါ့ကွာအော်တုံလေးကိုကြည့်နေလေတုံဝင်လာဘူးဘူးကိုပြန်တပီးရလာကိုချင်းစားပါလေစားနာပါလေစားနာပါလေအမေမရှိတဲ့သူကအမေရဲ့မြတ်တောင်တောက်တာမပေါ့ဟိုအကိုကြီးဆိုလို့ရှိရင်လည်းလေငါ့နေတာကြားပြီမမမစားအောင်ပြချင်းရပါဟုတ်ဟုတ်ပြီအဲ့ဒါပြောတာပေါ့ဟိုညီမလေးမြတ်တောင်ငါ့တာညီမလေးတိုင်တာဘာဖြစ်လို့လဲဆိုတော့အကိုကြီးတို့ကဒီကူကြီးရဲ့တော်ရှိတာဟုတ်အဲ့ကြောင့်လို့ညီမလေးကိုလူချင်းနဲ့ညီမလေးကိုရရှင်နဲ့ညီမလေးတယောက်အရင်ဖြစ်နေတာเออบาร์นี่ชอบกว้านน่ะเนี่ยๆโอ้นี่ไม่ติเป็นอะตาเลยซะมากว่าดีมาก็หรุอไตวายเนี่ยเมงงนี่เนี่ยอติปิ้วพี่แล้วเมียนญาณนี่ล่ะกว่าอ๋อด่าเนี่ยล้วยไปเลยเด้ๆดีมาดอยนาเนี่ยโหกระแมมักกวนเนี่ยนะครับเปียเนี่ยเม
မင်းရဲ့ညံလေးတထွာတမိုက်နဲ့မရှောက်ပြီးတော့သူများကလည်းတောင်းပြတ်ပြတ်ပြောမနေနဲ့ဒီမှာဒီဥစ္စာဒီလိုမျိုးမေးတယ်ဆိုတာရဲစခန်းတို့တရားရုံးတို့မှာမေးတဲ့ကိစ္စမင်းရဲစခန်းမှာတော့အမေးခံရတဲ့ပုံစံမျိုးတော့လာမင်းနေနဲ့ဒီမှာငါတို့ကဒီမှာသွေးရသွေးရသွေးစစ်နေရသွေးစစ်နေရသွေးရစကားပြောနေတာဘယ်သွေးရစကားပြောအေးသွေးရဟမ်ဟုတ်တယ်လေမင်းကလွယ်ပြီငါတို့အမျိုးစစ်တယ်ဆိုလို့ရှိရင်အေးသွေးကြီးတယ်ပဲငါတို့ပြောအေးသွေးကြီးပေါ့ဒီစမကွာအားလည်းကြိမ်းမလို့ရတယ်။ရပါတယ်။အော်မလို့တယ်မလို့တယ်အဲ့ကျနေအဲ့ကျရင်လေးနေ။ပြန်လိုက်ပြန်ပါချင်းကိုက်နေပြီ။ဟိုချင်းကိုက်နေရိုက်လိုက်ပြီးရော။အော်ဆိုင်နာသွားမှာဆိုလို့ပေါ့။ညီမနဲ့တူလိုက်တာတည်းလေ။ညီမရှိတော့ကလည်းတော်ဝင်အိတ်နေတဲ့အချိန်ကိုချင်းကိုက်လို့ရှင်တော်ဝင်လိုးသွားမှာဆိုလို့ဆိုတော့ဖြစ်တာမဟုတ်ရမ်းနေတာ။ငါကောင်းနေလေကြာလားကဲညီမလေးအခါရတော့ရှင်းပေါ့ဟုတ်လေညီမလေးနေမယ့်အခါကိုလိုက်ကြမယ်လို့တော့ဟောရတယ်လားဘလို့ပါဦးဟိုဒေါ်လေးကတော်ဝင်နဲ့ပဲနေပါတော်ဝင်ကကြယ်ကြီးပဲဟိုအခန်းထဲမှာဒီချိုကလည်းရှိရဲ့အိမ်သားလည်းရှိရဲ့ဂရင်းကလည်းကြီးပဲဟိုဒေါ်လေးကတော်ဝင်နဲ့နေနော်အာညီမလေးဟိုမပြစ်ဘူးထင်တယ်မပြစ်နိုင်ဘူးထင်တယ်ဒေါ်လေးနဲ့အိတ်အိတ်လို့မဖြစ်ဘူးဘာလို့မပြစ်ရမှာလဲကိုတူကြီးချင်းချင်းမဟောက်ဘာလို့နေလို့မရအော်မဟုတ်ဘူးလေဟိုသူကအော်ဟိုဒေါ်လေးရလေသူကအဲ့လိုရှိရင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်တာမှအကျေကြီးအကျေကြီးဟုတ်အကျေကြီးဟုတ်တာညီမလေးအဲ့လိုမဖြစ်ဘူးနော်ဟုတ်တော့ပါဖြစ်လေမင်းမဆိုတဲ့အကြောင်းဟုတ်တာပဲဟိုမင်းမဟုတ်တာမကြားတော့အဲ့လိုမပြောတာတော်တော်ကြားနေဟိုမဟုတ်ဘူးညီမလေးရဲ့ဟိုဒေါ်လေးရဟောက်နေမဟုတ်ဘူးဟိုပောက်ပါပောက်တယ်ဘာပောက်တယ်ရှူပောက်တယ်အော်ဟုတ်โอ้ดิโอ้ดิโอ้ดอริยาญาไอ้รู้สิตัวกูโหตะญาลงโหไอ้นาอปั่วถ่าดาอ่ะงาจิมาดิเอี้ยเป็ดมาดูนะอ๋อปอกว่ะดิโหไอ้ห่าได้ปอกดาหมดอ่ะโหตะวนอ่ะดิดอริโหไม่รู้กูจะแพ้พี่แล้วไอ้ห่าไอ้บาสิไอ้บาสิกูอเมนิดาพลาดเลยดูว่าเนี่ยอเมโหแพ้พี่แล้วไอ้เฉยๆอ่ะโหกูกูเนี่ยแหละดิญามานี่มิดาง่าเนี่ยคือญามานี่โหแพ้พี่ชะละบอยလူကနေနေမှာမင်းထင်လို့ဟမ်ဦးဝေစားတယ်ကိုလည်းဝေးရတော့ဘလောက်စိတ်ကြီးကြတယ်မင်းထင်ဟမ်ဒီကြားထဲမှာဦးချစ်ပုံကိုကြောက်တာတမျိုးဟိုကောင်ကြော်ရည်ကိုရှောင်းတာတမျိုးနဲ့လွတ်လွတ်လပ်လပ်နဲ့လေကောင်းလေတန်းရတာဆိုတော့မင်းညမနားလည်းရှိဒါတော့မင်းညမရေးမမမချိုးဘူးဒီခေါက်ငါကိုယ်တိုင်ချိုးပေးလိုက်ရင်ကောင်းမလို့စဉ်းစားနေဟာဘာကောဒီငါကိုယ်တိုင်ရေးမမချိုးလို့တိုက်တော့ရင်ကောင်းမလို့စဉ်းစားနေမင်းတိတ်မကန့်နေလားမင်းပြက်နာတတ်သွားမယ်ဟာမင်းကဦးချင်းတာဦးချင်းကွေးချိုးချင်းတာချိုးချင်းဆွဲပြီးမှဆွေးနေတာဘယ်ပေါ့ကျမညီမောင်ဘာလဲကျိုးကြီးဆွဲမိလို့မဆွဲရတာမလားညီမလေးသမီးတိုင်းအော်
哦，这米也没木大，这个木包呗。你妈的，嗨！哦，那姑爷等个人，那边要看书的，是吧？那俺姐嘛，到位地里的，观察不观？对了，我们咋办呢？没你妈书的，俺姐妈书的。哎，姑。不看，不看，我不得呀，怎么样？俺不看不啊？哦，我看不，到位地里的面目。啊，嗯，人里的面目是，我故意要看点人表家的。看的人呢，留言多的，几来一点留的，多来一点留的，没来一点没的，难受的是大家，挺为难的，特别是咱这热天的。我可不爱今天，眼表的大嘞。你妈的眼看不光的，咱这一看呢，那八道门。八道门，大的。好，你别这么来。咦，好方便。不不啊，没有。没拿。哎，没打过呢。Thank you.
ကြည့်သွားတယ်ဗျာ။ဘာမှလည်းကြည့်တော့မရှိဘူးတဲ့ကျွန်တော်ကြည့်သွားပြီ။ဟောရလား။ဟောတယ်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 ။哦也就是那那好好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 今天到变多少里？我路边的对个对啦。哦嘛嘞，变多少路路边的对个咩？啊，初三路边标嘞，啊，比方路边名一吧，哎，对的呀。哎，对个呀，路标啊，木古，哦，过年还等眼前嘞，都等眼前啊里，小库里啊里瞧嘞，哎呀，死那撇啦。木嘞，都等眼前嘞嘛，哎，路线嘞路西路啦。是啊不，那也别干嘞，小库里瞧嘞，死那来家嘞。ไดเนี่ยแหละยังไม่ยังก้าวไทเนี่ยยังก้าวเลยสัวตัวบาไดไก่ล่ะเลยຫນ້າລົງລະຕົງລົງອັນນີ້ຊິເຫໍດູເລຍອ່ະເລອ້າຍໄດບໍ່ບອກລະບໍ່ຮູ້ຊົກຊີ້ແທ້ອ່ະຍັງຕໍ່ແດ່ລູກບອກລະບໍ່ເລຕໍ່ວ່າດີຕົວຈະໄປໃສ່ມາລູກລະບໍ່ຫໍວີ້ແມ່ນມີອ້າຍຊົກຊີ້ບໍ່ບອກລະບໍ່ຮູ້ບໍ່ເຮົາບອກລະໂອ້ຕົວຕັກກີ້ອະປ ્યો ສໍອວນຖ້ວຍັງຍັດແດ່ຍັງກ້າວແດ່ລູກບອກລະຕົງວິນສໍແລ້ວເລຕູ້ອະປ ્યો ດີອောက်ມາບາຍແນ່ຫູປິດແລ້ວຕົວຈັ່ງເນາະເຮັດຕົວတော်ရင်ဘာဖြစ်တော့ဖြစ်တော့ဘာဖြစ်ပါဦးအဲ့လိုမျိုးပြစ်လဲသွားခြင်းလေမိုက်ခဲ့ဟုတ်ပါပြီဟုတ်ပါပြီတော်ရင်ရလည်းမငယ်တော့ဘူးဒါပေမဲ့ဒီလိုကိစ္စမျိုးစဉ်းစားရတယ်ဆိုတာနှလုံးသားကြီးပဲဥစားမပေးနဲ့နော်ဦးတော်နဲ့လည်းစဉ်းစားအောင် तू ရောတော်ရင်တကယ်စိတ်ဝင်စားတော့ဟုတ်ရဲ့ဘာလို့စိတ်ဝင်စားရမှာလဲ तू ကတော်ရင်ဘယ်ချိန်နေဘယ်သွားတတ်တယ်ဘာလုပ်တတ်တယ်အစားအကုန်လိုက်မိထားတာနော်ယောက်ျားဆိုအဲ့ဒီတိုင်းပဲนี่แหละเมงลี่ไอ้นี่ตึกขาวแท้เนี่ยบ้ามาเปียวไม่ปัดไหลมุล่ะอกงเปียวไปไหลแท้กูเปียวไปไหลดิอ๋ออืมซู้บ่าวไม่ซู้บ่าวเนาะดีลูกคิดกับอินเทอร์เน็ตคิดไอดีคิดซื่อรอเลยลากะตะเหมี่ยวแล้วไม่หลอกตะคายะซื้อพี่ไอ้แท้ๆทาเลยอ๋อหอบป่ะดิหอบป่ะดิหอบป่ะดิเอ้าล่ะดิโดวินอ่ะดอลี่กูจี้ไปติงงานล่ะอยู่ไล่ตามุลีจุกก็บ่าเพิ่นดิบ่าเพิ่นอ่ะมาแลดอลี่ลูยุบช้อเด้ตะโบก้าวเน่จินตนาได้ตัวอกุเฉิงนี่อยากจ้าไม่อยากอูซออ่ะดอลี่อ่ะเล่นนี่ลูกหึหอบป่ะดิหอบป่ะดิดีคาตุ่ยนี่งาอีซงเมออ้อมไหลเนาะหอบดีล่ะดอลี่อ้อมมาซออวีตั้วอ้อมเสียไม่รู้นี่นำมาไอ้มาเนี่ยอ้อมไว้ยาเด้งาไม่ถูกตัวอ้อมกูเล่นฉิบ่เลยသာဖြတ်တယ်ဆိုတာအယုတ်လေးတစ်ယုတ်ကိုဓာတ်နဲ့ဝိုင်းကြည့်တယ်လို့ပါပဲဆိုတော့ဒီရှင်လေးရွှေတော့ကလည်းရှုပ်နေတာပါဘာလို့လဲဒါလေးဒါလေးကဘယ်အချိန်နဲ့အဲ့ရထသွားရလဲတော်ဝင်မအောင်စဟောဟိုသမီးကနင်းချက်တဲ့အိတ်နေတာမြင်တော့လေဟိုမတူရက်လို့မလို့တာဟွန်းဒါလေးစိတ်ကိုဟောဘာစိတ်ကိုလဲဟုတ်တယ်လေဒေါ်လေးကလည်းတော်ဝင်ပြီးမှတခါတော့မိုးရွှေလောက်ဆောက်မအိပ်သေးနဲ့။ဟောလာဒီပါဆင်းမစုပါနဲ့ဒီနေ့ခနဲ့စောစောမှာဖရားတော်တော်ကြီးရဲရရှိရင်တော့ဖရားပန်းနဲ့လည်းကတ်ဆရာရှိလို့နော်စောစောထားလို့လည်းဆင်းမစုပါဆင်းမစု။ဟုတ်ပြီ။အဲ့ဆိုတော့ဝင်ပြောင်းတော့လို့ဒေါ်လေးလည်းခင်ပါ။ဟင်ပြောင်းတော့လို့ shopping ။ဟောမလိုက်တော့ပါဘူး။တပည့်တော်ချောင်းတော့တော်ရင်နောက်ချက်ဖြစ်နေပါ့။ဒေါ်လေးကလည်းဘူးမမပါရဲ့ဟောက်။ဟောအင်းကသွားတော့တယောက်တည်းပေါ့။ဟိုရောက်တော့နောက်ဖြစ်သွားပြီ။ဟင်ဘူးတူပါလားမဟုတ်လား။ดูอ่ะมั้ยตะมี้ก็สิ้นซ้าနေတယ်ဆိုတော့ဟိုកောင်းလေးပေါ့သူဆောင်နေတယ်ဘော်လေးကဘယ်လိုလုပ်တည်အောင်ဩတမီးမပြောလေตะมี้ตွားလာလာตွားတဲ့လာတဲ့ချင်းนี่အားလုံးသူပြောပြထားတယ်ဆိုအဲ့တော့သူตะมี้ตွားမဲ့နေရာမှာသူจูဆောင်နေမှာပေါ့ဟိုဒီနေ့အပြင်သွားလို့လူပြောမထားပါဘူးဩအဲ့လိုပြောမထားပြင်မဲ့သူตะมี้ကိုတိတ်ချပြီးတိတ်စိတ်ဝင်စားနေမှာလားအဲ့တော့ဟိုตะมี้ตွားတဲ့လာတဲ့နေရာလေးဒီเออล่าสุดกูบอกไปตะมี้เนี่ยไอ้นี้ตัวไอ้มาเนี่ยชื่อๆๆมาไอ้หมูมาแล้วยกชื่อยกนี่มาไอ้หมูมาเออกูตู้เนี่ยใส่ดิหมูยกชื่อยกนี่มาดูตัวยังใส่ဝင်ซ้ายยังซวยแล้วนี่มาอ่ะถ้าสมมุติไปเอาเลยตอนဝင်ตัวละมั้ยดูนี่ตาซ้าแล้วตอนมาเวลาเนี่ยตะมี้นี่ใจตาเวเกตะมี้นี่หาไปซ้าแล้วมั้ยอ๋อตะมี้นี่เวลาหาไปซ้าแล้วมั้ยพอดีเนี่ยกูรู้จักอ่ะเลยพอดีอ่ะตะมี้เนี่ยปูว้าเปียมีส่วนแล้วดิตะวันเอื้อมีว่าอแงเปล่าได้ล่ะอ
ချင်းချင်းနားလေချင်းနားလေအဲပြောင်းပြောင်းလေးပြန်ပါချင်းလေနားပါပါဆိုတော့တော့တော့ပတ်တာချောင်းညင်းစုံနေတော့တခုရက်ပါအားကြီးချက်ချောင်းစုံတော့စိတ်ဆိုးရယ်စိတ်ဆိုးပြီးချောင်းဖတ်ပြောင်းရတယ်။အဲ့ရကျဘာလဲလဲ။ဘာလို့တူ။ကောဘုတ်တက်ဖတ်ခန်းလေးလေ။လူစိမ်းတွေကဝင်သွားတွေ့လို့။ဘာလူစိမ်းမှရှိဘာလို့ပြောနေမှာရှိရော။တက်တယ်ဗျ။ခဏနေတက်တယ်ဗျ။
ကြီးချို့တော့မင်းချောင်းကြည့်ကြလားမင်းကြည့်ကြမဟုတ်ဘူးငါကြည့်ကြအမေကြည့်ကြလားဟုတ်ကဲ့ဦးလေးကကြည့်ကြလားဦးလေးကကြည့်ကြလားတော့မင်းကြောက်ကုန်ပြီမင်းကလေးကကြောက်ကြောက်ကြောက်တော့ဟုတ်ကဲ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 ့အဲ့တော့မှနေစီရတော့မတည်ဘူးဘာလို့လဲဆက်ဟုတ်တယ်ဘယ်လိုလဲဘယ်လိုလဲဘာလို့တော့ဘာလို့တော့ဒီကျောင်းကဆောင်းကြည့်တယ်ဘာလို့ချောင်းမှာမဟုတ်ဘူးကွာအဲ့ရေချိုးကနေမှယောက်ျားစီဖက်နေတယ်တွေ့လို့လာကြည့်ရဟဲ့ဟာမင်းရောမင်းဘောကတော့ဆောင်းပြောရဲ့ဟာမင်းမင်းဝင်ကြည့်ပါလေဝင်ကြည့်ရဘာလို့ရရလဲဘာလို့ရရလဲဘာလို့ဝင်ကြည့်ရမကြည့်ဘူးရအဲ့ကနေကငါဘယ်လောက်ကွာဟမ်ငါဘယ်လဲဟိုဒီမင်းနဲ့တူလို့ရှိရင်ဒီရေချိုးကနေဘယ်လိုချောင်းဟမ်ညွန့်ဆိုတာလေဒေါ်နီလာညွန့်မဟုတ်တယ်ပြင်အဲ့ဒါယောက်ျားကြီးတော့တကယ်ခက်တော့မကြောမင်းမဟုတ်တိုင်းကြီးကရှောက်ပြောမနေနဲ့နော်ဩတကယ်လားတကယ်ညက်မချွတ်တာဟာလို့မလို့ပြီးစမ်းပါတကယ်ညက်မခဏပဲဟာလို့မလို့တော့တကယ်ညက်မခဏပြီးစမ်းပါဟုတ်ကဲ့ဟုတ်ကဲ့ရှောက်လုံနေတာဩပြီးစမ်းပါတကယ်ဓာကြီးတက်တာမှာတော့အမှန်ကိုပဲမြင်နိုင်တော့မှလေချွတ်ထားတော့ပူကန်းတာပေါ့ကွာမမြင်ရဘူးကွာမင်းဟန်လေဒီမှာတဲ့ဒီကောင်လေးဘာအကွက်ဆင်ပြီးဒီကွင်းကိုလာခံလဲဆိုတာကြော်ကြီးမေးအောင်ဖမ်းပြမယ်လို့လိုက်ပါကွာကျွန်တော်အထင်တော့ဒီဒေါ်နီလာညွန့်အစ်စ်နဲ့တက်ညွန့်အစ်စ်ကိုဒီအောင်တွေဖမ်းပြီးပြန်ပေးဆွဲရတာပဲဖြစ်ရမယ်တဲ့ဒီတော့ဒီမှာငါတရားသူကြီးဟောကွာမိငါ့ကိုလာပြီးစာလာမဖတ်နဲ့မရဘူးဒီမှာဒေါ်နီလာညွန့်ဆိုတာကဒီအပြိုကြီးလို့သာပြောတာဟိုဆိုလို့မိဖို့တော့မှဖုံးမှုတွေမထင်ဘူးကွာဟာသွားပြီချင်းခုနတလုံးမမမြင်ဘူးထင်လားအခုကဇုံလုံးတည်းကန်းနေရပဲစမူစာဆိုပြီးနှိုက်လိုက်တဲ့တနေ့ဤကြောင့်ကိုကြီးစမ်းမိပါပဲတကယ်အမှန်ကိုမြင်တော့မှာသိလားတကောငါကယောက်ျားချင်းချင်းရေခုံစရာလားကွာဒီမှာနီလာညွန့်ဆိုတော့မိကလေးမို့ပေါ့ကွာငါရင်ဘက်ကိုစမ်းကြည့်စမ်းမှာစမ်းကြည့်စမ်းမှာတုတ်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 နဲ့အိုက်စီယာဒရိုဗာခရမ်းလေအေးဒရိုဗီလို့ဖြစ်နေတုတ်တုတ်နဲ့ဒုတ်လားဖုတ်လားဆိုတာဟဲ့ဟုတ်ပါဘူးဒုတ်လားမုတ်လားဆိုတာနေတယ်မကြခင်သိရမှာပါတကယ်ပဲတကူကူကူမလားတကယ်ပဲဟိုကချုပ်ပြီးတော့တကူကူကူသွားမလားဆိုတော့လေကျော်ကြီးတို့ကလောင်းတော့လောင်းလိုက်ချင်းလေးလောလောဆယ်ဘာမွေမှခွဲပေးဖို့မစင်စားနဲ့ရောဒါပဲပြောမယ်ကျော်ကြီးလစ်ပြီအုံးမတချီတော့ငါလေးပဲအမိန့်ချလာတာအခုငါတရားစီယူမင်းအမိန့်ပြန်ချသွားပြီဟင်ခွေးမတော့ခွေးမတော့ဆိုတော့ငါဟောကိစ္စမရှိလေငါမွေစားမွေစားထားတာပဲဒီသူ့ဖေပဲထိမှာပေါ့ဘာလာခဲ့အိ။အော်ကလေးဘုတ်တငယ်ကိုရုပ်နဲ့ဖိတ်ရတယ်။ဘိုးကြီးကလည်းအဲ့တော့တမက်ကလေးဆိုအရင်မဖိတ်နဲ့တော့ရေတငယ်နဲ့ဖိတ်။အော်လူကြီးတို့နောက်ဆရာလား။အဲ့ဘိုးကလည်းနော်။ဟမ်။ဟမ်။ဟဲ့ဟော။ဘိုးဆရာအောင်ထားလိုက်ကြတော့လို့။အဲ့ဆိုထားကြတယ်ငါတိုင်းလည်းသွားလိုက်။ဟုတ်ပြီ။လာလာသွားကြည့်လို့ရှိရင်ကော်ဖီဆန်ဆောင်နေမယ်နော်။တော်ရက်တမီးကိုကော်ဖီရဲ့မုတ်ရဲ့ဝဲချိုးကိုကျွေးရှင်။ကောင်းပါပြီ။ကောင်းပါပြီ။သူ့ကိုပြောရအောင်မယ်။ဘောလေးခေါင်းဟိုက်ပေးရင်မှန်နေမှာ။ဘောလေးဒီထဲဖမ်းတော့ဖမ်းတော့ပေါ့။ဘောလေးကြည့်လို့ဖမ်းနေတယ်။ချက်သိခါ့။တော်လေး။တော်လေးဒီဘက်မှာလေ။အော်အေးဟုတ်တာပဲ။ဝေချာဘော။အားရပါချောင်းခိုးပြီ။ဘာလို့ဘာလို့ရှင်းရှင်းမရဲကြရင်ကျမပြန်ပါရင်ကျမလည်းဟောဘာကြီးလဲသူက
不要把人，不要把我包了。不要把人。哦，有没得什么要你的？哎，哦。
နေပြည်တော်နေပြီးတော့ပြင်ကြရဲတဲ့ဟိုရံမျိုးသစ်စီမံကိန်းဟိုစပဲတဲ့အချိန်နေပြီးတော့လဲတဲ့အလားမေးတာပါအဲ့ရံမျိုးသစ်စီမံကိန်းမှမချပြောကြရဲဟုတ်တယ်ဒါပေမဲ့အဲ့ဒီရံမျိုးသစ်စီမံကိန်းကလည်းဟိုခရိုနီရှောက်ပန်းဆိုတာရှောက်ဖတ်ဆိုတာရှောက်စီဆိုတာအဲ့ဒီတော့တော့ဟိုဖြတ်ဖြတ်တိုင်းလိုက်ပြီးတယ်အဲ့ဒီဘယ်စီဘယ်ကားမှပြန်ပေါ်လာမယ်သူကအဲ့တော့မင်းနဲ့ဆိုတော့ကြာတယ်ပါဘောရှောက်ဖတ်လိုက်တော့ဟာတော့ရှောက်ဆောင်ဒီပြောရေးလေးတောင်းလာတော့ဘာလို့ကွန်ပျူတာလိုလဲအဆူကွန်ပျူတာပါလဲโอเคโอเคကွန်ဖီခွန်းနော်ရရငါကောင်ကြည့်ယောဂတော့တက်တက်ဆက်ရှင်ရင်းတော့ငါကောင်မော်ဒယ်စတိုင်လေးပြင်ပြီးလိုက်အဖိုးကြီးပို့ပြီးကြွေသွားအဲ့ကကြံငါလည်းအမွေကြီးမြင်မြင်ရပြီကျန်ရည်နေကျွန်တော်တောင်းပါပါလေလို့ဒေါ်လေးဒီလိုပါဟိုဒေါ်လေးဟာဒေါ်လေးမဟုတ်ဘူးလို့ပြောရင်ဒေါ်လေးကလက်ခံပါလားဟင်ကောင်းကောင်းနဲ့ဇဘာရတာပြောမလားဘာလို့လဲကျွန်တော်ဒေါ်လေးပါလက်အခုအော်ဟိုဟိုဟိုဒေါ်လေးမိတ်ပြီးဆက်ပြီးလေဆက်ပြီးလေဒါလေးဒါမိတ်ဆက်ပြီးဘာဒါဟိုတားရဲ့အချက်စိတ်တင်ငယ်ကြီးကပ်ဘူးလေဟုတ်ကဲ့ပါတွန်နေရလာပြီတော့ဒါလည်းငငယ်တော့ပါလေဘူးကျတူပဲအရှိရလာပြီဆိုရင်လည်းဆက်မယ်လေအာမေးလာပါဖြစ်အမွေဟုတ်ဟုတ်ကဲ့အဲ့အမွေကိစ္စကိုပဲပြောမလို့ပါပဲဟိုအဲ့ဒီအမွေအမြန်ဆုံးရအောင်ဆိုပြီးတော့သူလည်းကျွန်တော်လည်းဟိုစူးစမ်းလိုက်ကြတာအဲ့ဒီအမွေတွေကဟို3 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 3
ตุ๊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 
ง่าอุ่ยไปแล้ววันตาลงสู้อยู่เปลี่ยนไม่ตัวได้ดูเปล่าเลยอ๋อเอ้ยสู้ๆๆแค่นั้นพอแล้วว่ากูไปตรีอะไรกูไปตรีอะไรเนาะตายดูอะไรต่อเอ๊ะดาวมางากูรู้ตีจะอกั่วจองซีหาอยู่เนาะต่อตีดากูรู้ว่าว่ากูไม่มีบ่นะกูจะตรีไม่ได้ตัวจะตรีอย่างตัวจะตรีเปลี่ยนไปได้เนี่ยงาหมูตัวเราก็อย่าง เฮ้ยมึงอย่าไปเลยอ่ะฮะอะไรไม่บอกมาหมูดีเลยดิไม่ได้ใส่เลยดิเอาไปบ้างฮะไม่เอาจีบอยเนี่ยจุยเลยอ่ะดิเอาไปบ้างฮะไม่อะไรตู้ซีอุ่นเต็มเลยวิโรแล้วมาทุบไปเลยเอาถุงมาหมูยังไงอ่ะพี่เนี่ยไม่อะไรดีเลยซีอุ่นเต็มเลยดูว่าบ่เอาไปเอาหมูจานเราเลยอ๋ออะไรจานเลยดีแท้ปูไปเลยเสียเสียเมียนว่ะไม่เอาหมูเลยปูนั่นนี่เปล่าไม่เหม็นไม่เนี่ยไงเสียเมียนตู้ได้ไปบ่เอาละอะไรกว่าจ่อยตู้ไปดูมีว่าเ
င်းဆိုမမြင်မဆန်းနဲ့ဖတ်တာဒီအောင်တော်မရင်ခွေးတော်စားဟာအရင်နေနေကဲချိုးချိုးတေဘွေးတေနားစားတယ်ကွာဒါပေမဲ့ဘာမှစင်မလို့နော်မင်းညီမကငါကိုပြီးရင်ပြီးစောက်ချောက်ထားပါလားကွာအိတ်တော်တူတူအိတ်ကြတာလားပြီးပါလားဟာအနိကရန်ကမင်းဖြစ်နေပြီဟိုမဲ့လေကွာတူတူအိတ်တယ်ဆိုပြီးငါဘာမှမလုပ်လို့အလိမ့်မပေါ်တော့ဘူးကွာအဲ့ဒီယောက်ျားတည်းမင်းကလေးတူတူအိတ်တယ်ဆိုရဲကွာငါဘက်ကငါမနဲ့ချိုးတင်ထားတာဘာကိုချိုးတာလဲဟမ်ချိုးโอ้งางาเยตุบมาทาเลยอฉิไสตูมันเลยโชว์นี่ดาเลยเอ้าပြောတာกว่าโชว์ดีดาပါกว่าดาเมนเนาะอย่างมีงาจิมาเอ็ดเลยจริงงาจิมาไม่ติดอู้สงเยอะไม่ไม่เล่นเนาะบ่ไม่เล่นไม่เล่นบ่โอ้ไม่เล่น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 บ่กว่าไม่เล่นไม่เล่นบ่กว่าดอลลี่อฉิสู่เลยอย่าโกไรจုံมุเนี่ยยังทุซ่านน่ะเว้ยเนาะกอมมาลีรอชิโก้ตื่นนี่ไปได้ดูเลยดอลลี่อ่ะแช่สุไปมากับพี่ดาเลยยอมล่ะโอ้บาลิชอบเป็นลูจิโอแช่สุไหนก็ก็มีดอกพี่ดาไอ้หนูပြောซะมาดอลลี่บ่รู้ติอ่ะติล่ะบ่ดอลลี่อ่ะดิฮอริตูมาเล่โกอี้จิๆๆจี้นี่ล่ะโพกาทะชินเนี่ยล่ะดิตะนี่กูทําพี่ตะเซ็งๆจี้นี่ล่ะตะมี้เลยไอ้กูพุคัสโซ่ไอ้หนูปัดตะยาโป้ไล่เฉยมดอลลี่อ่ะบ่าก็จะโป้ไล่บ่าตะมี้เยโอ้โอ้คาปูซูแม่พูดแกเลยอ๋อโหดๆๆไอ้กูคาปูซูไอ้หลูชิมินี่มิโลเทนน่ะชิมินี่มิโลเทนน่ะบ่กูชิกูชิมินี่ชิกูชิมินี่กูทุจาสิดิแหละไอ้กูคาปูโตยเลยอะยินน้องอ่ะเว้ยยินนี้ตโลโลเมียนกูตโลโลโหบาปูญาบูบาปูมาก็ไม่ติดบ่าวโตนี่น่าปูนี่มาบาอีเนาะเอ๊ะอ๋อน่าปูโลบ่ฮู้กูโหงาตะมีเลโหดิตัวตะเคอมิตรซินมิตรมาเนี่ยฉิดแต่ตูไปพี่อ่ะเนาะตู่ซายื้อเฉยมามาอูยื้อเฉยไล่အဲ့ဆိုပုခပူကတောင်းခဲ့ပူဇာရှင်ပေါ့နော်တိတ်ကိုတည်ကြတာပေါ့ပူဇာရှင်မလေးအဲဒီဘဝတခုနေပေါ့ဟိုးဘဝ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 အများစွာတည်းကဟိုချစ်သူတွေဖြစ်ခဲ့ပုံရတယ်အဲနပူဇာဆိုတာလေသူကခုနှစ်ဘဝတည်းတည်းပါလေတည်ကြတယ်ဒါပူဇာရှင်ရွေးချယ်လိုက်ရွေးချယ်လိုက်အဲ့ဒါပြေးလိုက်ဒီခါလေးလက်ထလိုက်တော့တကယ်ဒေါ်လေးကတော့မမြင်ဘူးပဲနဲ့ဘာလို့အပက်တွေပေးနေလဲဟောဟိုသူ့မမြင်ဘူးပဲဘယ်ရကမလေးရုပ်ရုပ်နေမလေးရွေးချယ်ထားတဲ့သူကတော့တော့မဖြစ်နိုင်ဘူး။ဟုတ်တယ်မလား။အဲအရေးချင်းတစ်ခုခုပြေဝလို့လား။ဒီမလေးရွေးချယ်တာ။ဩ။ဖြစ်နိုင်ဘူးလား။ဖြစ်နိုင်တယ်။ဒါရွေးချယ်တဲ့တော့ဖြစ်ပြီးလဲတော့ဖြစ်နိုင်တော့။ကျောင်းရည်လေးရဲချို့ကောင်းတာ။အိုက Thank you.
ပြီးပါပြီ။ဒါပေမဲ့တိတ်ကြလို့မစားဘူး။ကြောင်ပြီးဆွဲပြီးတာ။ဟောဆွဲတာလေ။ရောင်ပြီးဆွဲပြီးနေရှိသလား။ဒီကိစ္စအမှုကြီးတယ်နော်။နားလေနော်။ဥပဒေပေါ်မှာဘယ်လိုဆိုသိတယ်နော်။ဒီလူကြီးရောတိုက်ပိုင်းမှာ။မင်းမနှုတ်ပါတယ်ဘယ်လိုပါနေ။ဒီမှာဒီလေ။ကိုကြီးလေးဟိုတဲ့တော့ထောက်ပြနေတာ။ဟဲ့လေ။ဟောမထုံမနဲ့အသက်ရှိမှရှိနေ။ဘောင်းမီရအတိုးနဲ့အိညာအဖို့နေတာဘယ်လိုဖြစ်တာလို့။ဟောကိုကြီးရလေလေ။ဟိုချောက်ပွင့်ဆိုင်ကိုကွန်ပျူတာနဲ့ဝင်လိုက်တာ။အော်ချုပ်ကလည်းအားလုံးကလည်းစလေးပွင့်တယ်လို့ပြောတယ်။ဟာဘာဆိုင်လို့လဲ။ဘာဆိုင်လို့ပွင့်တယ်ဝင်တာလဲ။ဘာဆိုင်လို့လဲ။ဟုတ်ကူလေ။အခုရတယ်လေ။ဟိုပွင့်သွားပြီဆိုပြီးဝင်လိုက်တာ။ပွင့်သွားပြီ။ဘာသာစဉ်ညီမလေးဖြစ်သွားပြီပေါ့။ရဲလေးပါ။ရဲလေးပါ။ဟဲ့။ဘာပါဘူး။ဘာလို့ပွင့်လာလဲ။ဘာလို့ပွင့်လာလဲ။ရင်ထဲမှာရှိတဲ့ခေါင်းစားချက်တွေပွင့်ထွက်သွားအောင်လို့ဆိုပြီးဒီအပွင့်တွေပါတော့ခွက်နေတာ။ပြီးတော့လေခွေးတက်တာတကယ်တော့ကြည့်မယ်ဆိုရင်သိကြည့်ရပါဦးလေ။ဝါရန်တီကဝါရန်တီကပြထားတာ။ဒါကြောင့်ဒီပြုတ်ကြနေတာ။ဘယ်တည်းပြုတ်ကြနေတာလဲ။အဲကြောင့်လေ။ဟာ။ဟုတ်ကျင်းထဲမှာဘာလိမ့်မဲ့ခံစားနေရတယ်။အော်ကျင်းထဲမှာပွင့်ထွက်တော့ပွင့်ထွက်မတက်ခံစားနေရတာတော့ဟိုကြီးကဒီမလေးကိုကိုကြီးကချစ်အားလုံးကမိုက်တော့အော်ဘူးတော့တော့ဒီမလေးကတော့မခေါဘူးမတော်ပါဘူးမတော်ပါဘူး။တော်တော်ကြည့်ရလို့ရတယ်ဆိုတော့ရှိလာဘူး။ကျွန်တော်တို့ကြိုးစားကြည့်နေတယ်ပေါ့။အော်ဘာလို့ဆက်လို့ရလဲ။ဘယ်တော့မသိတော့ဘူးလို့ပြောနေတာ။ဆက်ဆောင်။ဆက်မဆောင်ဘူးလို့ပြောရတယ်။အုပ်ချက်ထားတယ်။တော့ခေါ်ရတယ်ဒီမလေး။ချစ်တယ်လို့မပြောချင်းဘူး။မဆောင်ဘူး။ချစ်တယ်ချစ်တယ်ပြော။ပြောင်းပြောင်း။ပြောင်းစမ်းနေတယ်။တောင်းလို့ရတဲ့တာ။အော်ဘာလို့ပြောနေရလဲ။မပြောဘူးမပြောဘူးလို့ပြောတာ။ပြောင်းခေတော့လား။ဒီမှာကျွန်တော်ငါးရည်လေးမဟုတ်ဘူး။ပြီးတော့ဟိုတုတ်ကမပြောလို့ဆိုရင်အမူရလေးနဲ့ပြတ်ပြတ်နော်အဲ့ဒါဆိုကမလာအဲ့ဒါဆိုအမူရလေးပြမယ်။မျက်စိမိတာမျက်စိမိတာမိတာလေးဟဲ့ဒီကြီးရပိတော့လို့အမူရလေးပြတာဘယ်လိုပေါ်မြင်မှာရောညော်လို့ဘောသိတာပြချောင်းပြမှာသိတာပြချောင်းတစ်ခါလေးပြလိုက်မှာဒီပဲဒီနေ့လည်းပြနော်ပြမယ်ပြမယ်ကဲလေးလေးပြချောင်းပြတော့ပြမှာပြမှာသိတာထင်ရှားအောင်ပြမှာအပလေးအပလေးနားလိုက်အပြားလေးကိုပြပြောင်းပေါ်ပြောင်းဒီနေ့ဟောင်းနေဟဲ့ဟောင်းနေနေရတယ်ဘာမှဖြစ်ဘူးကတခြားနားကြီးလိုက်ပြီးတော့လေအဲရှောက်နေလို့ရှိရင်တခြားကလည်းကားပဲနော်ဆက်ဘာလို့လဲတင်းတင်းတင်းတာဟောတူပီပုတ်တူပုတ်တူပုတ်တူပီပုတ်တူပုတ်တူပုတ်တူပီပုတ်တန်တန်ဟဲ့ဒီရောမကြည့်ငယ်လည်းမရှောက်တော့ဗျာဟောပြန်ဒါနဲ့ရှစ်ဆံပြောတော့ဘူးကမင်းကလည်းကြည့်တော့လားတဲလဲတဲတူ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 ပီပုတ်တူပုတ်ပုတ်စားခြင်းเนี่ยငါမသိဘူးမြောက်အောင်မနေပါဟွန်းဒီလုံးရအတုအတုဖြစ်ချောင်းသူ့တိမ်မကြနိုင်တော့ခတ်တတ်ကွာဒီလုံးရအတုဖြစ်ချောင်းသူ့တိမ်ပြရမယ်ကြိုးစားသူ့တိမ်ညာပြနိုင်လို့တော့ကွာဒီလုံးရဒွန်းရင်းတိကိုတလတ်တက်မောင်တောင်နဲ့ဝင်အဲ့ဒါမှဒီဝင်အားအားပြခေရOh,
코지들 코고 지푸 응? 디로 지푸 뭐 병원에 다리 응? 발샤 병원에 인정병원에 먹으래 하 뭐 매화 우고 고생우연에 또 정비야 대사 뭐 이별로 아니 까우린 남이야 캐부수 별로 지푸비도 에이코 캐부장 세구연이야 에이코 캐부수에 누아 디지에 시몬에 떨렸대 탐이야대 어 대사하러 구하리 정우영 뼈신지 정우영 세찬다 하지마 어 뼈라 요 뼈다 봐 니 우선 니 쌤이 야르자 제발 저백명 타가지 자네 니에 디케부와 쇼쩌오 비다야 누구야 말쇼 뭐냐 어 밤이야네 가오미라고 우여자 비다야라 아주라가 우여자리 지어주라리 요가 초우블루 너 โอ้เสียฉันน่ะอะไรอีมจิวตะเคออีนี่กะกะเนี่ยกูฉิบผู้เยอีเชชีผู้เยอะจิตนิกาพี่รอสิทธิ์อะไรกาวน่ะพี่รอกูตะตะลงเปียวชงท้านไหนล่ะอะไรยีจีอะไรจะไปได้รู้ไม่ล่ะรู้อยู่ส่วนเนาะตัวอยากจ้าติดตามครับอืมจ้าติดตามอีชาไว้ตัวอยากจ้าติดตามโตลิอ้า อ่าเฮ้ยเอ้ยเสียหน่อยพี่อ๋อโอ้แม่แกตุลิเนี่ยสนใจเลยตัวนี้ทุกคําไม่เลยนะอ้าวไม่เอาหรอกโตลิเนี่ยจะมาตอนนั้นกูเอ๊ะอ่ะอ๋อไม่รู้ป่ะเนี่ยกูดิกูตุลิเนี่ยเลยเนี่ยเปล่าจ๋านี่ซุ้มมาจ๋านี่สิลูกอ่ะเนาะทีเนี่ยตุลิไม่เลยอ้าวไม่เอาไม่เอาอ่ะเฮ้ยโตลิเฮ้ยดิมามาชิชิช้ามึงอ่ะบาเน่ซ้ําอีกรอบอีกอ่ะ ทำไมจำมีโตเลียเดี๋ยวมีเอี้ยบ่มาลูกอยู่ล่ะแหละอ๋อตะบี้อ่ะแหละอะกูตะบี้เป็ดเลยมะโตเลียเลยเนี่ยญาติส่วนขนาดน่ะซุซุทาดาปอกเลยสรุปเลยอ่อแน่มาไม่แมงแกเนี่ยคลุ้ดแต่มาสรุปตะบี้ส่องตาอ๋อครับครับพี่เหรอครับสงสัยเนาะเดี๋ยวๆเปียวๆซีๆอีอ่ะบาเลยมีนี่อูมั้ยเอ้ยเปียวๆซีๆอีอ่ะบาเลยหึอะไรล่ะอ๋ออะโตเลียอ่ะอัตจี้บิสรุปอตาดิบาเลยอ่ะเปียวอีซีนี่บิอ่ะเปียวล่ะ โตเลียกูตัวจ้ามาจ้าสู้กูมีมุลุล่ะกูตัวตัวมาจ้ากูตัวจ้าตรงนี้อะเปียเลยครับมาจ้ามาอูจ้าเนี่ยจ้าบ่โตเลียกูเนี่ยกูเปลี่ยนพี่ตรงนี้ไอ้เนี่ยตรงนี้มิวสิกกูยีเนี่ยพี่ เก๋วะเปียมาเปียโดเลเนี่ยตุ้ยมากี้ซาบี้เลยสวยเลยตุ้ยว่ะเออเนาะตุ้ยว่าซีซีอีอ่ะบ่ได้บี้นี่อูเนี่ยตรงเนี่ยตุ้ยสวยโดเลไม่กล้าอูเนาะอเมริกันตะบราอุบามาเนี่ยตุ้ยสวยเลยก็ตุ้ยมาเนาะตุ้ยดีอูยอดดูตอนนี้จ้าเนาะตะจี้บี้สรเอาตาดิบาเนี่ยเปียอีซีอะล่ะโดเลอ่ะงูช้ํามีล่ะเว้ยไอ้ตัวอีอ่ะเปียล่ะเปียมาเนาะจ้ะเปียเนาะเปียเปีย ดามีเนี่ยตุ้ยเป็ดดีดาบอ่ะใครเองเนี่ยกูดีนี่พี่เข้าโกมนาจีนลีดาเนี่ยโทรศัพท์ไปสายกันด้วยนะมาเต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 
စကားပိုင်းကောင်းကောင်းပြောသားမှာကိုအဲ့လိုနှွက်တဲ့တိမလို့ထားမှာနဲ့ဟာအမြင်ကလုံးလုံးဟာနှွက်တဲ့တဲ့လောက်တာမဟုတ်ဘူးအဲဒေါ်နီလာညွန့်ရဲ့လုတ်အိုက်တင်နေလုတ်အိုက်တင်နေကျွန်တော်အထင်ရတော့လေသူတို့တွေကဒေါ်နီလာညွန့်အစ်စ်ကိုတတ်ပြီးတော့အယောင်ဆောင်လာတာပဲဖြစ်မယ်သူတို့တွေအလုံးအတုတွေတဲ့တဲ့ရဲ့ဟာမင်းကအယောင်ဆောင်ရမှာလဲကွာအတုတွေဆိုလို့ရှိရင်မင်းတလောက်အချင်းဆွဲတာပေါ်ပြီပေါ်ကွာဟိကောင်ကတူတယ်တော်တော်ပြောခက်ပါလားဟမ်ဘာမောက်တဲ့အကောင်တွေကိုထိုးကျွေးမဲ့စားကိုသားကိုကျွေးလိုက်ပါလားဟမ်အနတ်မင်းတို့တွေးမွေးလာလို့ဒီရွယ်ရောက်လာတာပေါ့ဒါတွေတဲ့အဲ့ဒါကိုပြောတာမဟုတ်ဘူးအမေကလည်းခုချွေးလိုက်ပါလားကိုသားကိုအမေကလည်းပြောနေတယ်ကလည်းကတော့မင်းကအမေလည်းပြောဖြစ်မလားပါ့အဲ့ဘာလို့တရားရင်ပေါ်ကြတယ်တင်းရွေးဆန္ဒဘာလို့အလေးနဲ့ထားရတယ်ဒီလိုကလိုက်လျောပေးရတယ်ကွာနားရလားဘယ်သူတရားဖြစ်ဖြစ်ငါမပြည့်နိုင်ဘူးငါတူမရဲ့ဆန္ဒတော့ငါလိုက်လျောတာတယ်ဟုတ်ပါရဲ့တီးချက်ကြော်တီးရကြော်ကြီးတီးရတယ်ရတူမဆန္ဒကိုလမ်းရောကျင်တယ်နင်းနေတာလိုက်တာခုံချောင်မြင်တဲ့ဆန္ဒကိုလမ်းရောကျင်တာများများမော့လားတယ်ရလေးကိုတယ်ရနာမည်ချစ်ပေါ်ချစ်ပေါ်ဆိုတာနာမည်မော့အမလေးအပြင်မှာလိုက်ပေါ်လို့မကောင်းဘူးဟိုမမင်းရလည်းငါပြောနေတယ်ဟဲ့ငါဘာသာငါပေါ်ပေါ်ချစ်ချစ်ကွာတော့မင်းဘူးတပြားသားမှမပေါ့မင်းမထုတ်တယ်မှာဆိုတော့ဓာတိဆောင်နီလာညို့ဆိုပြီးအယောင်ဆောင်လာတဲ့ကောင်ပြမှာယောက်ျားတယောက်ဆိုတာဆောက်ဆိုင်နော်တယ်ရတယ်ဓာတ်ပုံလေးတော့ကတက်တဲ့ကြာအမလေးယူလာတမ်းပါဗျာယူလာတမ်းတက်တဲ့ပြရတမ်းပုံကြီးချင်ဓမ္မုံကတော့ငါဆိုက်ပြလိုက်ပြရလိုက်တာဟွန်းဟောဓမ္မဆိုတော့အသားငါးကမွေးစားထားတာဟုတ်လားဒိုလီယာငွေချမ်းမွေးစားတာငါနာတော်နာသေးတယ်မင်းကမွေးစားတဲ့အချိန်စပြီးဘာလဲလူလူပေါ့ဆွလွတ်ထားတာဒီမှာလေးအချိန်တော့ငါလူလူသူအဖြစ်မခံနိုင်ဘူးငါလုံးဝအကောမခံနိုင်ဘူးမခံနဲ့ပေါ့တူယုံပုတ်တော့မှာဘာပါလဲတခါလေးပြလိုက်မှာတော်ရတယ်ကုလိမအားဘောလေးတဲ့ကဘယ်ချင်းချင်းတာလဲစတနာရီကချင်းတာကပြေပါတော့တော်လေးစတာထွေးတော့အဲ့ဒါဆိုကမဘောလေးကူရှိတယ်ကြက်အဲ့ဘယ်စီဘယ်ကားမှပြန်ပေါ်လို့ပြန်လာမူရနေပြတယ်ဘယ်လိုပေါ်နေလဲအော်တော်လာဘောလေးကိုခင်ဗျားကြောင့်နေတဲ့ခါလေးအဲ့တော့သူ့ဘာပြန်ပြောလဲမပြောပြပါပူဆောင်ဘိုးဘောက်ကရှောက်သေးတယ်နော်ဟုတ်ပါဘူးတော်လေးတပည့်ပါဘယ်လိုလဲမကူခွဲပြီးတော့ကျတော့ကတ်နေပြီ။ဘာသွားလို့ပြီလို့။ဘာလဲဒီကစမ်းမိဘူးလေဒီစားပြီးတော့ကရီးတယ်လို့မပေါ်ဘူး။အဖျားလေးတော့မှာသမီးအမလေးကျွန်မအမီးဆက်ပြီးတော့ဒီကဘာလို့ဒီကားလဲ။ကျေးဇူးပါခဏလေးဆူဆူလိုက်ပါဆိုလို့ဆောင်းဒီပြည့်တယ်ဆောင်းရတယ်ဒီလေအေးရောနဲ့တွေ့နေတူဘာတပည့်ဟုတ်တာတကယ်ဆောင်းနေပေါ့နဲ့မှာမရပါဘူးဒီမှာတိတ်နေနေနောက်ကြအောင်ဆေးဆိုးတာရှိတယ်ဆောင်းကောင်းကောင်းဆောင်းစေတာပြမှာပြလို့ပါဘီအော်ဆီကြီးอ่ะဟုတ်တော့ဒီကြီးอ่ะဆက်နေဆောင်းသွားတယ်ပြတော့ဒီလေဟုတ်ပြီအသားလေးမဟုတ်ပြီမင်းပြောအီစီကိုယ်ဆင်းအဲ့ဒါဒိုလီယာကျော်ဆန်းရီလျှောက်သွားနေပြီချမ်းမေးတာပဲဒိုလီယာဒီမှာချင်းတာမလားဒီမှာမတွေ့ဘူးပြမှာကျော်ကျော်ပြန်ရှာနေသူဖြစ်နေမှာဆိုတော့ပါပြောပြတော့ပြမယ်ပြမယ်ပြီးရဒီမှာလေဘူးမပေါ့လူလောင်းလူမသိကဲသွားနေနော်ဟာလေးကြားလိုက်ပါI'm not sure.
贵老过商的这个月光。孟大人，你请用你的心脏。没啦呗，都他的计算，留下来。哎呀，哇！
ไปจ้ะมาเกยอ่ะดูหน่อยเตื้อเตะสตองหาเลยนี่เต้ซะจะเต้ครับเนาะเนาะอีซี่บ่เลยไม่มีเลยเลยไปจ้ะดิอย่าเนาะเดี๋ยวซีซี่เออเดี๋ยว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 เลยไปจ้ะดิอย่าเนาะเดี๋ยวซีซี่เออ
ူရဲကောင်းတာပေါ့တဲ့လေ။ဒီလာမျိုးကအကောင်းဖြစ်မလား။ကောင်းမှာပေါ့။ဒီလာမျိုးဆိုတာအကောင်းကာပြီကွ။ဒီလာမျိုးဆိုတာယူ။တော့ကြားပေါ့ကျွန်တော်တွေ့ခဲ့။ပြီးတော့ဒီကောင်မိုင်းမိုင်းနဲ့ဝင်သွားတယ်။အမေရသတိပြမယ်။ဓာတ်ပုံဆိုင်မယ်ဆိုပြီးအိမ်နာတယ်လဲဝင်တာ။တကယ်မိုင်းနေပေါ့လား။ဘယ်လိုလုပ်ရမလဲ။တော်လေစကားကိုပို့လိုက်ရေတော်လေတမျိုးအဲ့ရောက်ချုံတယ်ဗျာချုံတာရောဝိုင်းမခံလို့လူလူပြလာပါတည်းရေနားလိုက်တာအိုးကျော်ကြီးကျော်ကြီးမနေတော့နေသေးတယ်ကွာမင်းမိမစကားမှာနားမထောင်ပဲဟမ်ဒီမှာဒီမှာစကားနားထောင်ရနော်တန်တန်ရပြပသိဤဆိုစကားမကြောက်ဘူးလေဗျာနားရရဘာလို့ရှောက်ပြောနေတာလဲဟဲ့လားဒါခက်သေးစကားပဲမင်းလာပြောမင်းမိမစကားမှာနားမထောင်ပဲကျမနီလာညိုဆိုတာမိမကတကယ်မိမအစ်စ်မိမကဒီရှော်ရုံခမရမနေနိုင်မင်းကုသရင်သူပြန်ပြန်နော်ပြန်ပဲပြန်ပဲကုသရင်သူပြန်တော့လေချင်းကမချမ်းမိတာပဲတော့ရင်တည်းမှာဟင်နီလာညိုဆုံးရှုံးပါပြီဆိုရအတိဝရပဲချင်းကမမမရတော့ဘူးမမရတော့ဘူးမမရတော့ဘူးဟာချစ်တော့မရတော့ဘူးငါရစစ်တယ်တော့ပဲတော့ဒီလိုမှာဟာချစ်ပေါ်ချစ်ပေါ့ဒီနေ့ဆက်ပြီးပြောပြီဟာဟုတ်ပြောပြီအချစ်တွေကကြမ်းပြီမရတော့ကြမ်းပြီချစ်နေမင်းစီဒီကောင်မပေါ်ပေါ်လို့မရှိဘူးဘလူးပေါ်အထောက်အပလီအထာချင်းဖြစ်ကုန်မယ်နော်ပါပါတမီဒုတ်ထုတ်ချင်းဆိုလဲအဲ့ဒုတ်ကလေးကိုပဲဟာဖြုတ်ပြရစီကွာညာဩဟုတ်အဲ့ဒုတ်ကလေးကိုပဲဖြုတ်ပြီးတော့ငါရင်ထဲမှာငါထောက်ထားသိထားပြရစီငါ့ကိုအချစ်နဲ့ထိတွေ့ခွင့်ပြုပါကွာအချစ်ရှိတဲ့အရာကိုပြတော့ရတယ်ကွာတော့ရတယ်တော့ပြီကြောက်ပြီတော့ပြီအဲ့ပါရတယ်ပြောအီစီမတားရပြီးရပါလေအော်ပြီးပြီပြတော့ဟမ်မတူအီရပါလေမတော့မတူတော့တုံးနေပုံပါလားဘာမှမဟုတ်ဘူးအီပြုတ်ချက်အဲ့ပြမနေအသားတွေအနာခံနေရကြကြဒီကောင်ကนี่ล่ะเนาะอสิทธิ์เป็ดผิดๆเนี่ยหมอมาตุ๊บเว้ยเลยเนี่ยญาติดีกองชิ่นี่ดิดีอมวยมายามตลอดนี่เป็ดเลยนะดีกองมาชิ่อ่ะเดี๋ยวก็เลยชะไปแล้วชิ่มชิ่มเจออีแล้วมาป่ายินโหลจี้นี่ล่ะไม่ป่ารู้ไม่อ่ะป่ะไม้ตุยป่ะမပေးတပြားမတပြားမမပေးနိုင်ဘူးကွာဟုတ်ပါရဲ့မပေးလို့ရမလားရှင်းတယ်ဆိုပြီးခေါ်လို့ရောက်လာတာစာနေတော့ရှင်းရမှာပါနားလဲဘူးလားရတယ်လေဒီမှာမရှင်းရင်လည်းရဲစကန်းကြမှာရှင်းမယ်ရှင်းစက်ကဟုတ်တယ်မမမမလုပ်ပါနဲ့အခုမှရှင်းစကန်းပြောလားဘယ်လိုလုပ်ရလဲမပြည့်သေးပါဘူးကိုရဲ့ရှင်းလို့ရှင်းပါမယ်နော်ဟုတ်တော့မပေးအာမရပါဘူးတော်ဟုတ်ကောင်းတယ်နော်ဆရာအော်ပြန်ပြန်တော့ပြန်ပဲပြန်ပဲဒီကပြောတာဒေါ်လေးချမ်းမီးတာပဲဒေါ်လေးလှုပ်တော့ဘလို့ပါတစ်ခါလေးပြလိုက်မှာစပြန်ကြည့်ပါနော်ဟုတ်တယ်ကြည့်ပြီဆိုတော့အသားဟာဟာဟာအဲ့ဒါကရုပ်ချက်တမ်းမှာ
啊，对不起，我。啊，那罗莉啊，他跑回来了。啊，对着你哟，他，你看你，等你了，脚摔了了嘛，罗。啊，又来了，没事，别讲了嘛，别过了。阿妹，这回到了，母亲那边了，都过来了。张咪，爹要买的古片，把老母爸妈过，都弄下来。我的光，俺还爸妈没弄掉呢，不老乱干的。你弄过没有？小妹妹变化，俺结果你多讲讲呗。不都干了？走走走。爹妈。哦，你留没？爹爹。别了，爹爹，你妈来！哎，爷爷，爸爸，你来了，我终于，那明天推着我来了。哥哥，别嘛，别。嗯，啊，来来来，来来来，我来嘛，来来看，哥哥，你先跑，去呢。听着我，别吧，别干了，别干了，别干爸爸不要了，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 爸爸不要哦，这边来，上面这边。我的天！哎，我的天！哎，你们看那狗在忙什么？给老。给老。哈哈哈哈哈！啊，没有老。不不不！哎，要不咱俩？哈哈哈哈哈！哦，对了，对了，别人多的。哈哈哈哈哈！别别老，别别别！哎呀，你可牛了。悄悄走路开的吧，你来，我先没来呗。你来不包我们吃不少耶，我吃包一个，对吧？对吧？一个没吃。你来，哈哈，你来，哥哥吃包，吃点。那是干嘛？嗯？卡林家的卡，他俩努力啊。妈妈变嘛变无数了。我说那的不，他一边讲，姑姑不，去得，那就来呗。阿不哩，你妈罗尿的，回家了，母牛那点的不罗尿哩。爸爸，张咪，你来哩。啊！阿不哩，不过我养吗？我得给他们养了。爸爸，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 爸我不能，你弄不弄？你妈去的，努力呀！哎，一起的，又晒又晒。哦，你话不是不的，不下个，我如果你那个地多大了，不地给做的，我一拿这把子，我就搞一张张。哎呀，我弄完了，没得弄。多大的？哎呀，我把你。哎，你啥时候弄的？水杯我搞的，那搞了我的。啊，我不理你，我不弄我嘛，我把这个表来嘛，不弄。啥子男的？我怎么样？谁说的多？三米多，哎，看几样家伙的，对吗？哎，你那个家伙，你还要管住？哎，妙呢啊！哎，小叔叔，哎，哎，俺姑娘俺来过，好没有有必要？我看他逼得的，那钱老不皮的。哎呀，我没有包，哎呀，我也没逼。啊，好久多年嘞，哪里丢了？刚一包的嘞，刚嘞，今天晚上，刚，哪里丢的？哎，这个小的呢？哎，小小心，别抓了。哎，那也记得着。提前嘛，那么些的努力啊，啊，比如说啊，有呀，喏，哎呀的，这个努力啊，路啊开了，所以，哎，你该开始对面路，都要跑啊步啊，没路啊步，谁的呀？这样吵架骗你的，啊，跑路路呢，
哦，我先忙吧。没事忙吧。那不咋地，要人家地主。反正呢，那不地，反正不咋忙，忙谁都忙。我澳洲的，我们这边有多的。阿拉阿舅对面阿拉阿舅。阿不哩。哦，好好好。不要了，不要了，不要了，不要了。不管你嘛，都拿过来，好吧？都是些装的，你或者不拿过来搞我，是吧？我也没听说，对吧？哈哈哈！我这都是些人家，我就不拿过来给嘛。哎呦呦，哎呦呦，呦呦嘛嘛，可能咱们也俺没咋过呢，你也恐怕看着不着。好的好的，走走走走。爹妈，爹喽，哎，啊，哎，兄弟俩又过来了。好，俺瞧死了。就有他们那流出的呀，爹。哎，媳妇告诉我，老婆让你抱回来。不离，毛呢毛？别嘛别嘛，不离来人家，我们就回去的。完了。来干来干，你说。老李还没到。啊，妈的。我靠！我靠！爷爷，我真的。哎呀，我把你家来，兄弟，咱没有地啊。哈哈哈！咱来一下。兄弟，龙龙，你老快了，看来那水水差点爆了。哈哈哈！哈哈哈！哦，要不再弄？哈哈哈哈哈！要不要弄？要不要？啊，不要吧！咦，啊，不要了。我先没拿呗。这样子啊？我这几米多，我打。公安都出去了，哎，都干嘛？背门不稳，打球。看那边嘞，你说的啊？你说的。啊，那努力啊！干嘛呢？严总，哎，没事，别搞了，别忘记，你看你口袋嘛，就是你。哎，你上没点了，不露多。呀！爸爸，你。Joey， 那 Joey， 对对的。你妈罗！哎呀！那大路这宽哩哟，大爷这长长的，完了，那么大不认得了。哎，大爷不大，不大我。下来我。不见不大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 我。这种小伙子，他这种丢人，关系是谁不晓得了？你要给我这样的手，刚才接近了，啊，刚才接近了，刚才接近了，啊，不不不，不方便，都别弄，不方便，我讲话没脸哭，我都不带了，干啥的？没嘛，要上哪边？来，要加一，没嘛，要加一，没嘛，要加一，怎么样？你干啥？啊！没得话，我瞧也不行嘛，我进。我这个吧，我这道理，我打打什么的，这话哟，不弄不弄啊！比如嘞，每个人叫干一点面的，那是个嘛？懂啊，这样子嘛？这样子。好点嘞，好点嘞。那我也看嘛，你看。走走走，一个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 ，一
ไอ้เฉยมาโดเรียตาชิบิยอชิงยอกเนี่ยเฉยโหดียาเนี่ยมาเลยตากูคับพี่ปะสันนี่กูเอ้ยว่ามาต้งเลยตากงมาเลยโหบ่ไอ้เฉยมาตูก็ตูก็ตันนี่ลาต้องเนาะกูตาเลยบาดุโลลงมาไม่ได้อ่ะลงไม่ลงอ่ะลงเล่นไม่ออกโดเลยอ้าวเมียบ่าวอีอ่ะเปล่าล่ะไอ้ปะสันนี่เลยจนเราโกก็ปะสันนี่ผมก็ยังไม่ได้เว้ยชัวร์สุบอมไปแล้วจนเราโทรละจูไปให้เนี่ยปะสันอ่ากูที่กองต้งขึ้นไปเลยตัว ประสานในซ้อมๆซ้อมอ่ะนะอืมเอ้าเว้ยเมนูเนี่ยดูเนี่ยคือว่าคาเล่นเปียอะไรกันล่ะโหคัดลวยลวยเว้ยเมนูดูเนี่ยจ้ะเราก็ไปรอมาเออมันเลิกอ่ะดูเนี่ยจ้ะซินซาพี่รอมาอูเซกูเตชาจิพี่รอมาลุบเต็มมาลุบเต็มเอ้ยเบสิเบสิครับมาเปลี่ยนหมดเลยกว่าจ้ะล่ะเราเปลี่ยนเนาะอย่าไปเปลี่ยนดิไปรออูเนี่ยเนี่ยบลูซอนมาจำมีเนี่ยกูซาเลยจม้าเว้ยอูเลก็ต้องทําอะไร อุลีบลูอะไรเนี่ยเนี่ยเฮ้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 
你不要讲了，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 不要好，这里站着，这里站着，这里站着，好，这里站着，变嘛变，我不干，我别了，不要了，哦，不行了，我别了，不行了，这不你俩搞了没有？哎，你这在搞，我别搞了，给，我都可以了，可以吧？不搞没啥的，那你都不要，你，喏，阿妹，比到嘞，你啊，你哪里当完人啊？你讲。我把你那个土里弄来了，你来你来，这边有哪里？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 哪啊啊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 啊！是干嘛？干嘛？你，啊？我哪个了？这叫哪里来？哦，地里牛。啊！哪里啊？我哩个，我哩个，阿弟妈，你比较。我在念书，好啦。
တဝက်ခွဲပေးဖို့အတွက်မေးစီမေးကားမပြောင်းဘူးပြောင်းပြန်တော့ပြန်ပြန်ဒီဆိုတော့အမူလေးနဲ့ပြန်လို့လူသွားလားအာမရပါဘူးဒီမှာကောမှာသမီးဘယ်ကဘုံတဲ့ညတော့ဟောရနီလာလေးတော့လည်းတစ်ခုပြထားဒီမင်းကလည်းကလုတ်တယ်မဆိုတော့ဇာတ်လို့ဆက်တော့ဟောရကတော့ဟောဒီမှာချက်လက်ပါပါဗျာကဲဟောဒီမှာနော်ဦးတဲ့ညမြေမောင်ရိုးညော်မြေမောင်3500ကျက်နဲ့ပြမဟလာအော်ဒီလိုရတယ်ထွက်နေသိရတယ်ရပါဗျာပို့ပြီးတော့ဟုတ်ကဲ့ပါဆရာကြာတော့အားလုံးချုပ်မှာတာဒါပြီးနေတွေ့တယ်နေတွေ့ပေးလိုက်တာအဲ့တော့စာချုပ်ပါအတိုင်းပြောပြစီစဉ်ညပါဆရာတော့ပနေဒီမှာလေလောလောဆယ်မှာတော့ဟုတ်ကဲ့ပါဒါလေးကညညညညညညညပတ်သက်တဲ့ဟာလေးဟုတ်တယ်မောင်မခင်သိဘူးလုံးနေအကြောင်းမျိုးမျိုးချုပ်ဘုံသက်ညမခင်သိကြတော့ဆိုရင်ဒီလေးပါရပြမပြသိပြရဖြစ်တယ်ဗျာအဲ့တော့ပြောပြတယ်ဟုတ်ပြီနော်ဟုတ်ကဲ့ချင်းနဲ့တီးလို့နေတယ်လို့ပြောတာပါ။ဟာ။တကယ်အေးနေတယ်။မအေးပါဘူး။ရှင်တော့ရပါလား။ဟုတ်ပါရဲ့။ကျော်ခရီးချုံလို့လေ။မောင်နဲ့မနေ့တည်းချပြီးဆန်းစားကြပါချောက်နေပြီ။ဟိုဘာနာရှိနေပြီလေ။ဘာလဲပြောတာလဲ။ကြာတော့။ဟိုကူကူတို့ပြောဘာနာရှိနေပြီ။အော်မောင်နဲ့တော့မတကယ်စိတ်ဆိုးနေ။အရင်တော့တော့ဒေါ်လေးကိုပဲချစ်ပါတယ်ဆို။အဲ့ဒါကဒေါ်လေးကိုပဲချစ်တာလေ။ရှင်တော့ချစ်တာမဟုတ်လား။ရှင်လှည့်စားတဲ့လုံပြ။ဟာ။ဒေါ်လေးလည်းဒီမျက်နှာပဲ။ကိုလည်းဒီမျက်နှာပဲ။ဟုတ်တော်ဒီဘွားလည်းအမလေးဒီလိုမျိုးပြည့်စက်ပြည့်တယ်ခက်ဘူးဘွားလည်းကျင်လာပြီးတော့လွေးထုတ်ဖို့လိုပေးတယ်လုံးပြားဘွားလည်းဘလောက်ပြည့်စုံလုံးတစ်ခါပြားတယ်အစ်စ်ကပြည့်တယ်ပွားပါလူလေးလုံးပြားအဲ့